မင်္ဂလာပါရှင်။ရှင်းပြီနယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်တွင်တွန်းမာစစ်ကောင်စီတပ်ဖွဲ့တွေနဲ့မြောက်ပိုင်းမဟာမိတ်တိုင်းရင်တာလက်နက်အုပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။တလချကျော်ကြာကာလအတွင်းကရင်အမျိုးသားစစ်ရေးအင်အားစု KNU နဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်စစ်ကောင်စီတပ်ဖွဲ့ဝင်194ဦးတေဆုံးပြီး100ကျော်တန်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ကြေညာထားပါတယ်။ ကစ်ချင်ပင်နဲ့မမော့မြုပ်နယ်တဲ့ကစစ်ကောင်စီတက်ဖွဲ့တွေနဲ့ကစ်ချင်လွတ်လိုက်ရတဲ့မှာတော့ KEA ရို့အကြပိုက်ပွဲတွေအကြောင်းကိုလည်းနောက်ပိုင်းမှာတင်ဆက်ထားပါတယ် ချံပိနယ်မြောက်ပိုင်းမှာညီနောင်မဟာမိတ်ပူးပေါင်းတက်တွေဖြစ်ကြတဲ့ TNL နဲ့ MNDAA နဲ့စစ်ကောင်စီတက်တို့အကြားကုတ်ခိုင်မြို့နယ်နမ့်ကုံကျေးရွာအနောက်ဖက်အနီးတစ်ဝိုက်မှာမေလ9ရက်နေ့ကစပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေတာခန်တွေကပြောပါရစေ။ ကုတ်ခမ်းမြို့နဲ့အတွင်မေလ၄ရက်နေ့ကစတင်ပြီးနှစ်ဖက်သားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးဒီတိုက်ပွဲအတွင်မှာရွာသားခုနှစ်ဦးထိခိုက်ဒဏ်ရာရရှိတယ်လို့အပြည့်အမတ်ပြည်သူညျာကျော်လဲပြီးလုံချမ်းသာကြောင်းတိုက်မှာစစ်ပေးသိမ်းရှောင်နေကြရတယ်လို့ဒေတာခံတွေနဲ့အကူအညီပေးနေတဲ့သူတွေကပြောပါတယ်။မေလ၄ရက်နေ့ကကုတ်ခမ်းမြို့နဲ့အတွင်ရှိတာစီကျေးရွာနဲ့မန်လုံကျေးရွာကြားမှာတကြိမ်မန်ပန်းရွာအနီးမှာတကြိမ်စစ်ကောင်စီတပ်ဖက်က TNR တွေနဲ so, so, ့ MNDA တပ်ဖွဲ့ဝင်တွေကိုလာရောက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့ TNR တွေပြန်ကြားရေးတာဝန်ခံဒုရဗိုလ်မှူးကြီးမိုင်းအိုက်ကျော်ကပြောပါတယ်။ဒါပေမဲ့ကြေးဝါတွေအแทကြာခဲ့တဲ့လက်လက်ကြီးတွေကတော့ညီနာမဟာမိတ်ပူးပေါင်းတက်တွေပြစ်ခဲ့တာမဟုတ်ဘူးလို့ဆိုပါတယ်။ တီထက်ပွဲရည်နဲ့ပဲပသက်ပြီးတက်မတော်တဲ့တင်းမှန်ပြောင်းကြရေးကိုဖုန်းနဲ့ဆက်တွေ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူးစစ်တပ်ဘက်ကအကြဆုံးနဲ့လက်နက်တွေသိမ်းဆီးရမိခဲ့တိုင်းနဲ့ပဲပသက်ပြီး MNDAA ကလည်းသတင်းထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလက်မတွေ့မြို့နယ်အတွင်းကစစ်ပေးရှောင်းနေကြတဲ့ပီတူတွေရဲ့နေအိမ်၁၂၄လုံးမီးရှို့ခံထားရတယ်လို့တိဒါခံတွေကပြောပါတယ် แทมอยาดไอ้ลุยน้อุยเกมามือยดีอไ่ไปน่ดุข้ ဧပီလာပထမပကတိကစတင်ခဲ့တဲ့ရှမ်ပီပြန်လဲထူထောင်ရေးကောင်စီ RCSS နဲ့တအောင်း TNR ရှမ် SSPP ပူပေါင်းတက်တို့အကြားကတိုက်ပွဲတွေနဲ့စစ်ရေးပရိပခါတွေနောက်မှာဆက်ပိုက်ဆိုတလို့ဒိဓာခန့်တွေရဲ့အိမ်တွေမိရှုပ်ခံရတယ်လို့ဒိဓာခန့်တွေကပြောပါတယ် တိုက်ပွဲတွေကြောင့်ယွာတာအများစုကစစ်ပေးရှောင်နေရပေမဲ့ဂျေးဝါတွေထဲယွာအဆောင်ထားခဲ့ရအဲ့ဒီယွာတာတွေကို ACS ကမောင်းထုတ်ပြီးနောက်အခုလူမျိုးမီးလောင်မှုတွေဖြစ်ပွားခဲ့တယ်လို့ယွာတာတွေကပြောပါတယ်။နတ်မတူမျိုးနဲ့အတွင်းကမန်လီနဲ့မန်ချက်ဂျေးဝါတွေကအင်ချေအလုံးကြီး60နီးပါးစီမီးရှို့ခံရပြီးမန်စာရေအိုးဂျေးဝါကနေအိမ်တချို့လဲမီးရှို့ခံထားရတယ်လို့မီးလောင်မှုတွေကိုမှတ်တမ်းတွားရောက်ယူခဲ့တဲ့တအောင်းလူငယ်တအုပ်ကပြောပါတယ်။ နံပြူမျိုးနဲ့အတွင်းကရွာသားတွေရဲ့နေအိမ်တွေမိလောင်မှုဟာ ACS လက်ချက်ဖြစ်တယ်လို့ဒိတာခံတွေကပြောဆိုထားပေမဲ့လည်း ACS ကတော့သူတို့မဟုတ်ဘူးလို့ ACS SSC ဘိုင်းတိုင်း feedan website နဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ညင်းဆိုထားပါတယ် နေအရှင်ဆောင်တော်ရရတာတွေရဲ့အိမ်ပြန်စောက်ပေးဖို့ ਨੇ ပြန်လဲထူထောင်ရဲ့အတွက်လဲအခက်ခဲရှိနေတယ်လို့တအောင်းလူငယ်တွေကပြောပါဗျ။နှမတူမြို့နဲ့အတွင်းရှိမန်လီမန်စာမန်ကျက် ਨੇ ရေအိုးကြီးွာတို့ကရွာသားတွေဟာအပိဠပထမပတ်ခံကစပြီးတိုက်ပွဲတွေကြောင်းတီဘုံမြို့ကိုစစ်ပေးရှောင်းနေကြရတာအခုဆိုရင်တလားကျော်ရှိသွားပြီဖြစ်ပါတယ်။ တလကြော်ကြာကာလတွင်ကရင်အမျိုးသားစီယံ KNU နဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွေ့စစ်ကောင်စီတပ်ဖွဲ့ဝင်194ဦးသေဆုံးပြီးနေရကြော်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ကြေညာထားပါတယ်။2023ခုနှစ်မတ်လ29ရက်နေ့ဟာစာဗီမေလ5ရက်နေ့အထိကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNY နေနဲ့စစ်အုပ်စုတို့အကြားစခန်းသိမ်းတိုက်ပွဲအပြင်ထိတ်တိုင်ရင်ဆိုင်ပစ်ခတ်မှုပေါင်း400ကြော်ဖြစ်ပွားခဲ့ပါတယ် ဆယ်စုပတ်ကားဗုံမူကြီးတူဒူဗုံမူကြီးတူပူကြီးတူပူတူနဲ့ဒူဗူတူအရာခံပူတူအပါဝဲ၁၉၄ရက်ကြာဆုံးပြီးညကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်လိုက်တာဖြစ်ပါတယ်စစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေတာခံပီတူဆလေဦးထိမှသေဆုံးခဲ့ရပြီး၂၈ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းထုတ်ပြန်ချက်ထဲမှာရည်တာထားပါဗျာ ကေနယွတ်တမ်ဟငာတမ်ဟာတဲတမ်ဟာတုံလုံးမှာတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးတခြားတမ်ဟာတွေအလုံးမှလည်းစစ်ကောင်စီတပ်ဖွဲ့နဲ့တိုက်ပွဲတွေဖြစ်ပွားနေပါဗါ။တလားကြော်တိုက်ပွဲကာလအတွင်းစစ်ကောင်စီတပ်တွေကပိတူးလူထုတွေနေထိုင်ရာရွာထင်းနဲ့အတက်မိုးဝင်းအကြောင်းပြုတ်လို့ရလေယာဉ်မြေတွေ ဥယျာဏ်ချံပြူတွေနဲ့တောင်ရဆက်ခင်းတွေတဲ့ကိုလက်လက်ကြီးအလုံးကြီး600နီဘာပြစ်ခက်ခဲ့တဲ့အပြင် KNU ထိန်းချုပ်ရာနယ်မြေတွေတဲ့ကိုလည်းတိုက်လေရင်လည်း29ကြိမ်လာရပြစ်ခက်ခဲ့ပြီးဘုံဒီ60နီဘာကျဲခဲ့တယ်လို့ KNU ကပြောပါတယ်စစ်ကောင်စီတပ်တွေကဒေတာခန့် PD တွေရဲ့စမ်းစီစားစတဲ့စားနိုင်ရိခါတွေကိုယူထားတဲ့အပြင်ငွေကြေးပမာဏဒိန်60ဂျောကိုလည်းစစ်ကောင်စီတပ်တွေကအဓမ္မယူဆောင်သွားတယ်လို့ KNU ကဆိုပါတယ် ကယျမျိုးနာစီယော့ကယျယူတက်မဟာတင့်နေမြေတထုံခရိုင်မှာစစ်ကောင်စီနဲ့အတူနေကြာဆောင်တဲ့ BGF တပ်ဖွဲ့တွေပाဝင်လာပြီးတဲ့နောက်မှာ KNU တပ်ဖွဲ့နဲ့ပြစ်ခတ်မှုတွေနှစ်စင်ဖြစ်လာနေပါတယ်တက်မဟာတင့်နေမြေမှာအေဘီလာနောက်ဆုံးပတ်အတွင်းပြစ်ခတ်မှုတွေနေ့တိုင်းဖြစ်နေတယ် စစ်ကောင်စီနဲ့နေချာဆောင်တဲ့ BGF ပူပေါင်းပြီးပီတူတွေနေထိုင်တဲ့ရွာထဲကိုပြစ်မှတ်ထားပြစ်ခတ်မှုတွေရှိနေတယ်လို့ KNU တထုံခေန်တာဝန်ရှိသူတွေကပြောပါဗျာ။စစ်ကောင်စီကကျေးရွာအတွင်းလက်နက်ကြီးလက်နက်ငယ်နဲ့ရန်တမ်းပြစ်ခတ်နေတဲ့အတွက်လူနေအိမ်တွေကိုထိမှန်လာကြတော့ ဂျီဝါထဲကတက်ဂျီဝဲအိုအမျိုးသမီးနဲ့ကလေးတွင်ငယ်တွေဟာတခြားနေရာစီကိုထွက်ပြီးကိုလိုနီကြရပါတယ်တထုံခရင်အွဲ့ကမြို့နယ်လေးမြို့နယ်မှာပြစ်ခတ်မှုနှင်းစင်ဖြစ်ပွားလာသလိုဘီလင်းမြို့နယ်ကလွယ်ပြီးကျန်တဲ့တထုံကြိုက်ထုံနဲ့ဖအံမြို့နယ်ဒွန်တမီချာအရှိဖတ်တွေမှာပြစ်ခတ်မှုအပြင်စစ်ကောင်စီနဲ့ BGF က တဲ့အရာတိုးချက်မှုတွေပုံမများလာနေတယ်လို့သိရပါဗျ။အပိလ23ရက်နေ့ကဘီလင်းမြို့နယ်ရွှေရောင်ပြမယန်းကုန်းဖက်မှာစစ်ကောင်စီတပ်ကကျေးရွာအတွင်လက်နက်ကြီးနဲ့ပစ်ခတ်တဲ့အတွက်ဒိရခန်အရဲသားတေယောက်တင်အားရရှိပြီးတေယောက်သေဆုံးခဲ့ရတယ်လို့သိရပါဗျ။အဲ့ဒီနေ့မှာပဲရန်ကုန်းတထုံလမ်းမကြီးဘေးမှာဒိရခန်လူထုတွေပြည်လို့တဲ့အမျိုးသားညီညွတ်ရေးအစိုးရဘက်အန်ယူဂျီထောက်ခံပွဲမှာလှုံ့ဆော်ရေးယူပေးတဲ့ KNL တပ်မဟာ1လောက်ခန်တပ်ဖွဲ့နဲ့ထောက်ခံပွဲနေရာစီတက်တဲ့ ရတဲ့စစ်ကောင်စီတပ်တို့အကြားထိတ်တဲတွိ့ဆုံပြစ်ခတ်မှုကြောင့်စစ်ကောင်စီတပ်ဖက်ကထိခိုက်ကြဆုံမှုတွေရှိခဲ့တယ်လို့သိရပါဗျ။တည်တည်င်းကိုကရင်တည်င်းစင်ကပေးပို့ထားတာဖြစ်ပါဗျ။ကယားပြည်နယ်မှာတော့မေလ၂ရက်နေ့ကပတ်လောဆန်ရနှွေဦးတော်လဲရင်းနေမှာဒီမိုးဆုံမြို့နယ်လုံးကျဒပိတ်ကိုဒေါငန်ရခြေရွာမှာပြိုလွက်ခဲ့ပြီးចောင်းသားတပိတ်စစ်ကြောင်းလဲပာဝင်လာခဲ့ပါဗျ။ အနာလစ်စစ်ကောင်စီကနေပြီးမေလ9ရက်နေ့မှာကြောင်းအဲ့နဲ့ရေးကိုစောင်ရွက်ရမှာဖြစ်တဲ့အတွက်ဒီမော့ဆိုမျိုးကကြောင်းသားတွေတပိတ်မှာပေါင်ဝင်လာရခြင်းဖြစ်တယ်လို့ပြောပါရယ်။ စအစိုးရလက်အောက်မှာဖွင့်တဲ့ကျောင်းကိုတက်ရောက်မှာမဟုတ်ဘူးလို့ဆိုကြပါတယ်။တပေစစ်ကြောင်းမှာလည်းကျောင်းမတက်တဲ့ကျောင်းပြဆိုတဲ့စကားတော့ကန်ဆောင်ပြီးတပေမှာပါဝင်ခဲ့ကြပါတယ်။အာနာရင်စစ်ကောင်စီကကျောင်းအပ်နေရေးစတင်လှုပ်ဆောင်နေပြီးဇွန်လမှာအခြေခံပညာကျောင်းတွေဖွင့်လှစ်နိုင်ဖို့စီစဉ်ဆောင်ရွက်နေတယ်ဆိုတာစစ်သက်ပိုင်း MRTB တည်င်းဌာနမှာဖော်ပြထားပါတယ်။ဒီမိုဆိုကျောင်းသားများတက်မကောက်ကိုလည်းဖွဲ့စည်းထားပြီးစစ်အာဏာရှင်ဆန့်ကျင်တဲ့တပိတ်တွေမှာဆက်လက်ပါဝင်သွားမယ်လို့တီးရပါတယ်။ မေလာနယ်ရည်နဲ့ဒီမော့ဆုမြို့နယ်လုံးကျဒေဘိမှာလူအင်အားသထောင်ကျော်ပေါဝင်ခဲ့ပါဗျာဒီတဲ့တဲ့ကိုကန္နယဝတီတိုင်းတည်ထင်းဌာနကပေးပို့ထားတာဖြစ်ပါဗျာ စံပင်နဲ့မုံမွတ်မျိုးနဲ့မြွတ်တဲ့ကုန်းလောချင်းရွာရဲ့အနီးတစ်ဝိုက်မှာတိုက်ပွဲဖြစ်နေတာနှစ်ပတ်ကျော်ကြာတာပဲဖြစ်ပါရယ်ဒီနှစ်ပတ်အတွင်းစစ်ကောင်းစီတပ်ဖက်ကလယင်တွေနဲ့ဆက်တိုက်လာရပြစ်ခေခေတာဒီကနေ့အချိန်ထိဖြစ်သေးလို့သိရပါဗျဒီသတင်းကိုအမီရသက်ဆက်ပေးထားပါရယ်အဲ့ဒီအနီးတစ်ဝိုက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းမှာတော့စစ်ကောင်းစီတပ်ရဲ့တိုက်ခိုက်ရေးရဟရင်ဒဇင်းကိုမေလ3ရက်နေ့ကကချင်းလုလတ်ရေးတပ်မတော် KIA ကတိုက်ချလိုက်တယ်လို့ကြေကောကပြောပါရယ် ဟုတ okay. ်ကဲ့ columnspan တော့ဒီပါတယ်အဲ့ဒီမနေ့8နာရီကျော်9နာရီဝန်းကျင်လောက်ပေါ့နော်အဲ့ဒီခေတ်ကလည်းဒီယူတီကုံလို့ရဲ့လုံးကုန်းဘက်မှာအဲတိုက်ပွဲကြီးတရားတော်တို့ခင်းမြေယာဘက်မှာအဲဒီ jet fighter ပေါ့နော်ဒီကြောင်နဲ့တိုက်ခိုက်တာရှိတယ်အဲ helicopter កันချစ်လည်းလာဘက်မှာပြစ်တာရှိတာညအဲအဲ့တော့ကြောင့်ဒီကျွန်တော်တို့ဘက်ကလည်းခုခါ ပစ်ခတ်လို့ခုလိုမျိုးဒီဟယ်လီကော်ပတာဂန်ရှစ်တည်းဇင်းကိုထိမှန်သွားတာဖြစ်ပါတယ်။တောင်မှခေလို့ရပါတယ်။လေယာဉ်ဒဇင်းပြတ်ဆခံရတဲ့နေရာအနီးတစ်ဝိုက်မှာနှစ်ဖက်ကြားတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလေယာဉ်ရောမြေပြင်ထိုးစစ်တွေနဲ့ပါရက်ဆက်ပစ်ခတ်နေတာဖြစ်တယ်လို့ဗုံးကြီးသောကပြောပါတယ်။အိုးဂန်ရှစ်ကတော့အဲသဇင်းပဲလာတယ်လို့ပြောတယ်။ဒက်ဖိုက်တာကတော့မစည်းလာလို့ပြောတယ်။ နှစ်တာသိပါတယ်နှစ်တိုင်အဲ့ဒီနေ့မှာပဲကုံတော်ကြီးပါတယ်ကိုလက်လက်ကြီးကြီးကြာရောက်ခဲ့တဲ့အတွက်ကလေးငယ်တူတန်ငါတော်တပားမြို့သူမြို့နဲ့အသက်ကြီးပိုင်းအမျိုးသားကြီးတို့ထိ kait တ anyaan ရရှိပြေတဲ့နောက်ပေးဆောင်ခဲ့ရပါတယ်တခြားတ anyaan ရရှိသူတွေကအများပြရှိနေပြီးအခုခါမှာတော့ဗမော်ဆေးရုံမှာဆေးကုသမှုခံယူရတယ်လို့ဒေသခံတွေကပြောပါတယ်ခေါင်းမဆီရက်စစ်ကောင်စီရဲ့တပ်စခန်းကုန်းမှာဒီလိုမျိုး အလို့ဘုံကြောင်စခန်းကုန်းတို့ကို KI ကတင်းယူခဲ့ပြီတဲ့နောက်အဲ့ဒီစစ်ခန်းကုန်းတွေပြန်နေရရှိဖို့စစ်တပ်ကကြိုးစားနေတဲ့အတွက်တိုက်ပွဲတွေနိုင်စင်ဖြစ်ပွားနေရတာဖြစ်တယ်လို့ KIO ကပြောပါတယ်။ဟောအုံကုန်းညအစ်စ်ဘက်ကကုန်းပေါ်တော့အဲ့ဒီကမိုက်ခရိုဝေ့ဆာပါတိုင်ရှိပါတယ်။အဲ့ဒီဘက်စခန်းကုန်းပြေပက်တဲ့တင်းတာအဲ့ဒါကိုသူတို့လည်းပြန်ရရတယ်လို့အဲတိုင်တာဖြစ်ပါတယ်။မြို့တိကုန်းတော်အတွက်လည်းတော်တော်လည်း လုံးုံ့ုံရဲ့ဒီအခြေခံပြတဲ့အကောင်အဲဒီတက်ဖို့ဖြစ်ပါတယ်ဆိုတော့အဲ့ဒါပြန်အဲရဖို့အတွက်လည်းဒါတကြဒုတိယချက်ကတော့ဒီအလော့ဘုံပေါ့เนาะအလော့ဘုံကိုသူစစ်တင်ဖို့อ่ะအဲ့ကလည်းအစပိုင်းမှာသူစစ်တင်ရလာဖြစ်ပါတယ်ဆိုတော့အဲ့ပက္ခနာအခြေခံပြင်မှာအဲသူက CC နဲ့လွတ်တာဖြစ်ပါတယ် မမမီလက်တီမန်စီတျူဂွန်လောစီဟနဲ့တာပေမီကြောင့်ပဲလျှောက်ကဒီမှာနှစ်ဖက်သားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးစစ်တပ်ဘက်ကလက်လက်ကြီးတွေနဲ့ထိခတ်နေတဲ့အပြင်民員လူတွေနဲ့လည်းလာရောက်ထိခတ်ခဲ့ကြတာကြောင့်ဘာသာ9000ကျော်ကဆစ်ပေးတိန့်ရှောင်းနေကြရပါတဲ့အနာသိစ်ကောင်စစ်တပ်ကဧပလာကုံရက်ကထိခတ်တိုက်ခတ်မှုရစေရင်တာဝန်ရင်းတဲ့ရွတ်လို့ရှိပြီးမီလာတယန်လေးကလည်းဩဝိဇတ်တယန်မီတီအပြည့်ရက်တလာတာချက်ကြောင် ကချင်ပြည်နယ်၊ကယားပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာစစ်တပ်နဲ့တိုင်းသားလက်နက်ကိုင်တွေအကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတာဖြစ်ပါရှင့်။အစစ်စင်ကိုဖြူဖြူအားပေးနေတဲ့မိဘပြည်သူပေါင်းရှင်လမ်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှဖြူဖြူကြောက်ဖွတ်တိုက်တို့ရင်ဒီတဲ့ဘက်စစ်စင်ကိုညံ့နာခွင့်ပြုပါရှင်။